အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိမဝန္တာရဲ့တပတ်စာတဲတော်ပင်ဟောတန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောတန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းတင်က channel ကို subscribe နေရသေးဦးဆိုရင် subscribe လေးနဲ့ပြီးအားပေးသွားကြပါနောက်တွင်များဟောတန်များအမြင်နာစင်နိုင်ရန်အတွက်လည်းလက်ရန်ဆရာလေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိတဲ့ချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းတိန်က channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်။ကဲခုဆက်လက်ပြီးတော့ဆရာကြီးဟိမွန်နိုင်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာ။အားလုံးပဲမင်္ဂလာပါခင်ဗျာ။ခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတိန်က channel ကနေတင်ဆက်ခုစတင်ပြီးတော့ဟောကြားပေးမှာကမနက်ဖြန်18ရက်နေ့ကနေလာမယ့်24ရက်နေ့18ရက်ကိုလာ2023တနင်္လာနေ့ကနေလာမယ့်24ရက်ကိုလာ2023တနင်္ဂနွေနေ့ထိဒီတစ်ပတ်တာကလာဒီမှာတွေ့ကြုံရမယ့်9ရက်သားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးမှာဖြစ်ပါတယ်။ဥစွာအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးကြပါတယ်။တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကလာဒီမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကဟာဝါလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတယ်။ဟာဝါလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကလာထဲမှာမိမိတို့လုံသမားကံကြမ္မာကိစ္စတွေကရတော့မလို့ရတော့မလို့နဲ့လွဲချော်တတ်တဲ့ကာလဒီကာလထဲမှာရရှိဖို့အတွက်လည်းရောင်ကြီးရတန်းနေသလိုတကယ်လက်တွေ့ရလာတာဆိုတော့လေတကယ်လက်တွေ့ရတာမျိုးမဟုတ်သေးဘူးမိမိတို့အနေနဲ့ရတော့ဖို့အတွက်အယောင်လေးမြင်နေရတာရောင်ကြီးတန်းနေတာအဲ့ဒီအဆင်ပဲအဲ့တော့အဲ့ဒီအဆင်ပဲဆိုတော့မကြခင်တော့ရတော့မှာပေါ့ရောင်ကြီးတန်းနေပြီဆိုတော့เนาะအဲ့တော့ဒါပေမဲ့ live ရှိမှာကိုကအရန်ကိုစိတ်မြန်လက်မြန်နေဖြစ်နေတယ်မြန်မြန်ရခြင်းနေတယ်ဆိုရင်အဲ့ဒီဟာတွေကမရသေးပါဘူးလို့ပြောချင်တာပါเนาะပြီးတော့တနင်္ဂနွေသားမီးဝန်ထမ်းနေအခြေခံလူတန်းစားတွေလို့ဆိုတာတနင်္ဂနွေသားမီးတွေနေဒီတစ်ပတ်တာကာလထဲမှာမထင်မှတ်ထားပဲနေဝန်ထမ်းနေကိုရဲ့လုပ်ငန်းထဲမှာပြဿနာပေါ်ပေါက်တယ်အဲ့ဒီပြဿနာကတာမန်လောက်ကနေပြီးတော့တဖြည်းဖြည်းနဲ့ကြီးထွားတော့တယ်အကြီးထွားရင်းနဲ့ကိုကအထက်လူကြီးတွေနဲ့လုံအောင်ကိုပြိပကဖြစ်တာမျိုးရှောင်လွဲလို့မရတဲ့အခြေအနေမျိုးတွေအကြောင်းနဲ့အလောက်ကနေခဏခဏရန်နာရတာမျိုးတွေအလောက်ပြောင်းရွှေ့ရတာတွေပြစ်ဒဏ်ကြတာတွေအဲ့ဒါမျိုးတွေဖြစ်တယ်အဲ့တော့ဖြစ်နိုင်မယ်ဆိုရင်ပြဿနာနဲ့ကြုံဖို့ရှိတယ်ကြုံလာခဲ့ရင်အဲ့ဒီပြဿနာကိုအရင်ထိတိုက်မြင်ဆိုင်နဲ့ကိုကဘလောက်ကြီးပဲမှန်နေပါစေထိတိုက်ရင်ဆိုင်ပြီးတော့ဖြည့်ရှင်းရင်းနဲ့အဲ့ဒီပြဿနာကြီးထွားတော့တတ်ပါတယ်ပြီးတော့တနင်္ဂနွေသားမီးအခြေခံလူတန်းစားတွေအနေနဲ့ဒီဘက်တာကလာထဲမှာကိုလုံနေတဲ့လုပ်ငန်းအကြောင်းအမျိုးမျိုးနဲ့ခဏခဏအလုပ်တစ်ရက်တို့နှစ်ရက်တို့အဲ့လိုမျိုးရက်ရတာမျိုးတွေဖြစ်တယ်။စီဝါရေးကိုပိုင်အနေနဲ့လုပ်ကန်နေတဲ့တနင်္ဂနွေသားမီးတွေအနေနဲ့ဒီဘက်တာကလာထဲမှာမိမိလုပ်ကန်နေရတဲ့လုပ်ငန်းခွင်ထဲမှာငွေအထွက်များမဲ့ကိစ္စပေါ်ပေါက်တတ်တယ်။အဲ့ဒီငွေကပုံမှန်ထွက်နေတဲ့စီးကြောင်းမျိုးမဟုတ်ဘဲနဲ့မထင်မှတ်တဲ့အကြောင်းတရားတစ်ခုကြောင့်လည်းငွေကြီးအထွက်များတာမျိုး။တစ်ခုရှိတာကနောက်တစ်ခုကအဲ့စီဝါရေးကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ငွေအထွက်များသလိုဝင်မဲ့အကြောင်းတရားတစ်ခုကလည်းမထင်မှတ်ထားတဲ့ပေါ်ပေါက်ဖို့ရှိတယ်။မထင်မှတ်ထားတဲ့ငွေထွက်ခြင်းငွေဝင်ခြင်းအဲ့နှစ်မျိုးလုံးဖြစ်ပေါ်ရှိတယ်ဒါကတနင်္ဂနွေသားသမီးတွေအနေနဲ့ပြီးတော့ငွေချင်းနဲ့ပတ်သက်ပြီးစွန်သားလောက်ကင်နေတဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာယာကင်နှုန်း80လောက်ထိကောင်းမွန်တဲ့ကာလဖြစ်တဲ့အတွက်မိမိတို့အနေနဲ့ငွေချင်းနဲ့ပတ်သက်ပြီးတော့စွန်သားလောက်ကင်ခြင်းတွေမှာချင့်ချိန်ပြီးတော့ယာကင်နှုန်း80အကောင်းကိုအသုံးချနိုင်ဖို့လိုတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောအဆင်မပြေကံမကောင်းတဲ့ရလဒ်ပိုင်းတွေရှိနေတဲ့အတွက်ဒီတစ်ပတ်မှာတော့အဲ့ဒီကိစ္စတွေကိုလက်ဆောင်ထားဖို့လိုပါတယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့စားစားလာပျောက်ရှာတတ်တယ်။အဲ့ဒီခါကြောင့်လည်းအခက်ခဲအနှောက်အနေမှုတွေဖြစ်ပေါ်ဖို့ရှိပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့ခြေတော့ခောက်တာတို့အမြင်ကနေခြေချော်ကြတာတို့အဲ့လိုမျိုးတွေကိူးဆိုင်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာကိုယ်ကလည်းကိုယ်လုံချင်တာလုပ်မယ်၊သူကလည်းသူလုံချင်တာလုပ်ဆိုတဲ့တယောက်နဲ့တယောက်အတ္တတွေခြေတန်းတင်နေတဲ့စကားများတတ်တယ်။ဆက်သွယ်ပြီးပြတ်တော့တတ်တယ်။အခက်မသိရင်လုံဝကိုခြေသူဘဝကနေပြီးတော့ပြတ်တောက်သွားတာမျိုးတွေဖြစ်တတ်ပါတယ်။အိမ်အောင်တဲ့တနင်္ဂနွေသားမီးရဲ့အနေနဲ့ကတော့မထင်မှတ်ထားပဲနဲ့ကိုယ်အိမ်အောင်မနဲ့ကိုယ်နဲ့ပြောစရာခီးတစ်ခုတွားဖို့ရှိပါတယ်။ထီထုံးမဲ့တော့တနင်္ဂနွေသားမီးတွေနဲ့6နဲ့2ကိုပေါအောင်ထိုးပေးပါ။ရေရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ပြားမှာရင်းနှီးချမ်းတစ်ခွက်ဖျားကိုလှူဒန်းပြီးတော့ကိုယ့်ရဲ့လူအင်စင်နာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာ။အခုတော့ကြားပေးသွားတာကတနင်္ဂနွေသားမီးတွေအတွက်ဖြစ်ပါတယ်နော်။အခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားမီးတွေအတွက်ဖြစ်ပါတယ်။တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကသဘောလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။သဘောလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လုံရမယ့်အရာတွေမှာအမြဲတမ်းတယောက်တည်းသဘောနဲ့မဆုံးဖြတ်ရဘူး။တိုင်တိုင်ပင်ပင်နဲ့လုပ်ကင်ဖို့လိုအပ်တယ်။ရလပိုင်းနဲ့ပတ်သက်ရင်ကံကောင်းလားကံဆိုးလားဒီကာလထဲမှာတနင်္လာသားသမီးတွေနဲ့ကံကောင်းတယ်။ကိုရမယ့်အရာတွေကိုလုံမယ့်အရာတွေမှာပြပြဝဝရဖို့အတွက်ကတယောက်တည်းမဆုံးဖြတ်နဲ့တိုင်ပင်ပင်မှဆုံးဖြတ်။ကိုကအရန်ကရောဆွတ်ရွပြီးလုံလိုက်လူမိုက်ကံကောင်းဆိုသလိုပဲ။ဒီကာလကအလွဲချော်လို့ရင်တော့မှတန်ကောင်းကြီးရလက်ကိုရတတ်တယ်။ဒါပေမဲ့အပြည့်အဝမရတတ်ဘူး။ကိုကရတင်တာက100တကယ်ရသွားတာက80အဲ့လိုမျိုးရောပါပြီးရတယ်။မရတာတော့မဟုတ်ရတယ်။အဲ့တော့အပြည့်အဝရဖို့အတွက်ကိုလိုချင်တဲ့အရာတွေပြည့်ပြည့်ဝဝနဲ့ရဖို့အတွက်ကတနင်္လာသားသမီးတွေနဲ့သဘော
ကိုတယောက်တဲ့သဘောနဲ့မစင်စားနဲ့မဆုံးဖြတ်နဲ့တယောက်နဲ့အမြဲတမ်းတိုင်ပေပြီးမှစင်စားဆုံးဖြတ်ဖို့လိုပါတယ်ပြီးတော့တင်းနာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောလောဆယ်တင်းနာသားသမီးတွေနဲ့ဒီတစ်ပတ်တာကာလတဲ့မှာလုပ်ငန်းအသစ်နေရာအသစ်ဌာနအသစ်တွေပြောင်းရွှေ့ရတတ်တယ်ပြောင်းရွှေ့ပြီးလုပ်ကံရဖို့ရှိတယ်အဲ့ဒီနေရာတွေကကိုယ့်ရဲ့ကောင်းမွန်တဲ့ရလဒ်တွေရဖို့ရှိတဲ့နေရာတွေဖြစ်တယ်ကိုယ်ပိုင်စီးပွားရေးလုပ်ကံနေတဲ့တင်းနာသားသမီးတွေနဲ့ဒီတစ်ပတ်တာကာလတဲ့မှာမထင်မှတ်ထားဘဲနဲ့လုပ်ငန်းကအရန်ကိုတိုးတက်သွားဖို့ရှိတယ်လုပ်ငန်းပိုင်းဆိုင်ရာနေပြီးတော့ဝင်ငွေကြီးကြီးမားမားတွေဝင်လာဖို့ရှိတယ်ပြီးတော့လာပြီးတော့ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအနေနဲ့ကမ်းလှမ်းတာမျိုးပူပေါင်းမှုအကျိုးတူအနေနဲ့ကံလန်းခြင်းမျိုးတွေလည်းရှိတယ်။အဲဒီလိုကိစ္စမျိုးတွေပေါ်လာရင်လည်းလက်ခံတင်တယ်လုပ်ကင်တင်တယ်။ပြီးတော့တင်းနာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကင်နေတဲ့သူတွေအနေနဲ့ရာဂိုင်းနှုန်း90လောက်ထိကောင်းတယ်။90လောက်ထိကောင်းတဲ့ကာလဖြစ်တဲ့အတွက်မိမိအနေနဲ့ငွေကြေးစွန်စားလုပ်ကင်နေတဲ့သူတွေအနေနဲ့တေးချာချာအာယုံစိုက်ပြီးတော့အားထက်လုပ်ကင်ဖို့လိုတဲ့ကာလ။ပြီးတော့တင်းနာသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောကောင်းမွန်တဲ့ရလဒ်တွေရဖို့ရှိတာမျိုးဖြစ်တဲ့အတွက်မိမိတို့အနေနဲ့လုပ်ဖို့တန်လိုတယ်။လုပ်ဖြစ်မယ်ဆိုရင်ရလကောင်ရလိမ့်မယ်။နိုင်ငံရသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့ကိုယ့်ကိုထောက်ပံ့မဲ့သူတွေပေါ်လာဖို့ရှိတယ်။အဲ့ဒီအထောက်ပံ့ကြောင့်လည်းမိမိရဲ့သွားမဲ့ခီလန်အတွက်မှာပို့ပြီးတော့ခီရောက်ဖို့ရှိတဲ့ကာလဖြစ်တယ်။ဒီကာလမှာစတင်တင်တယ်။ကျမရင်းနဲ့ပတ်သက်ရင်တော့တင်းနာသားသမီးတွေအနေနဲ့အေးမိတဲ့ဝေဒနာလေးတွေခံစားရတတ်တယ်။အဲ့ဒီအပိုင်းလေးတွေပဲ queue site ကိုလိုအပ်ပါတယ်။ငယ်ရွယ်သူတင်းနာသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်စီးပွားရေးဘက်ကိုအာယုံစိုက်လုံးအားကြီးတာမျိုးငွေရဖို့အတွက်အာယုံစိုက်လုံးအားကြီးတာမျိုးကြောင့်ကိုချစ်သူနဲ့ကိုနေကြမှာအနေငယ်ပြဿနာလေးတွေကြောက်ကစားဖြစ်ဖို့လိုပါတယ်။ကိုကပဲဖြစ်ဖြစ်ကိုချစ်သူပါပဲဖြစ်ဖြစ်ပတ်စံရဖို့စီးပွားရေးဆိုတဲ့ကောင်းစင်ပေါ့နော်။အဲ့ဒီဘက်ကိုအာယုံစိုက်တာများလွန်းတဲ့အတွက်အခြေအပိုင်းမှာအားနေပြီးတော့ကိုချစ်သူနဲ့ကိုနေနားလည်မှုလေးလွဲတက်တယ်။အိမ်အောင်တဲ့တင်းလာသားသမီးတွေအနေနဲ့ကဒီတစ်ပတ်တာကာလနဲ့မှာအိမ်အောင်ရေးမှာနွေ့နွေ့ထွေးထွေးရှိမယ်။အိမ်အောင်ရေးမှာအရာအလုံးစုစုစည်းစည်းနဲ့ပြည့်စုံတဲ့တိုင်းပြည်နိုင်ငံတစ်ခုထူထောင်နိုင်တယ်လို့မျိုးအိမ်အောင်ရေးမှာအဆင်ပြေဖို့ရှိပါတယ်။ထီထုံးမယ်ဆိုရင်တော့တင်းနာသားသမီးတွေနဲ့တင့်နဲ့လေးကိုပေါအောင်ထိုးပေးပါရေရအနေနဲ့ကတော့ငှက်ဖြစ်ဖြစ်ခိုးဖြစ်ဖြစ်sorry ငှက်ဖြစ်ဖြစ်ခွေးဖြစ်ဖြစ်ပြောတာနော်ခိုးတော့ဖြစ်သွားတယ်ငှက်ဖြစ်ဖြစ်ခွေးဖြစ်ဖြစ်အဲ့တမျိုးမျိုးကိုမိမိအနေနဲ့ကျွေးမွေးဌာနပြုပြီးတော့ကိုယ့်ရဲ့လူရင်းဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကန်ဒီဒိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုတော့ကြားပေးသွားတာကတင်းနာသားသမီးတွေအတွက်ဖြစ်ပါတယ်ဗျာကေတီမင်္ဂလာပါဗျာချိတ်မင်္ဂလာပါမတ်လက်မင်္ဂလာပါဗျာ Golden Sky Golden Sky နဲ့မင်္ဂလာပါဗျာမင်းမင်းမင်္ဂလာပါတစင်တစင်အင်ရောက်ကျင်ပါတယ်တဲ့ဗုဒ္ဓဟူပါတယ်မိမိတို့အနေနဲ့ခြေဘက်မှာတော့ကျွန်တော်ပြောပြထားသေးတယ်တီးတန်းအခုလိုအစီအရေတွေဒါဆိုအင်ရောက်ထွက်ဖို့အစီအရေတွေရပါတော့အဲ့ဒီလိုအင်ရောက်ထွက်ဖို့ပဲဖြစ်ဖြစ်ကားရောက်ဖို့အခြေရေးအင်အောင်ရေးဘလို့အစီအရေတွေပဲဖြစ်ဖြစ်ပြီးတော့ကိုယ်အနေနဲ့ဟောဆန်းတနစ်စာဟောဆန်းလေးပြီးတော့ကိုယ် personal တီးတန်းတီးကျင်တဲ့မိကုံမျိုးတွေတချို့တွေရကြတော့ငယ်ရွယ်သူတွေအနေနဲ့အခြေရေးတွေကိုချစ်သူတွေပတ်သက်တဲ့အကြောင်းကိစ္စတွေတည်တန်းတည်ကျင်တာအဲ့လိုမေးခွန်းမျိုးတွေမေးကျင်နေဆိုရင်ကျွန်တော်ရဲ့ဖုန်းနံပါတ်3962634လုံး1933ရဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်ပြီးမေးမြန်းပေးပါနော်3962633331933ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်ဆက်သွယ်မေးမြန်းပေးပါဟောခိုင်းလာကျင်တာဆိုရင်လည်းအဲ့ဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့မေးမြန်းဆုံးသတ်နိုင်ပါလေဗျာအခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကလာတယ်မှာကြီးစိုးနေတဲ့အာယုံနမိတ်ကဗျာက The Fool လို့ခေါ်တဲ့နမိတ်ကဗျာကြီးစိုးနေပါတယ်တဖူလိုပါရနမိတ်ကဗျာကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုလှုပ်ချင်တဲ့အရာတွေကိုဖြစ်ချင်တဲ့အရာတွေကိုဖြစ်မြောက်တော့မယ်ဖြစ်ကိုဖြစ်ပြီးဖြစ်မြောက်တော့မယ်ဆိုတာကအခုမှစတင်နေတာမျိုးဆိုရင်ဖြစ်တော့မယ်အရင်ထက်ကစနေတာအဲ့ဒီအခြေအနေတစ်ခုကိုကိုကစောင့်ဆိုင်းနေရတာမျိုးဆိုရင်ဖြစ်ပြီးအဲ့တော့ဘုဒ္ဓ sorry အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုအခုမှစလုပ်မဲ့သူတွေကလည်းအများဆုံးသာလုပ်ဖြစ်လိမ့်မယ်အဲ့တော့အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာလိုင်းရကြကြသွားလို့ဗျာနော်အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လှုပ်ဆရာရှိတဲ့အရာတွေကိုအမြန်ဆုံးဖော်ဆောင်ဖို့လိုတယ်လှုပ်ဖို့လိုတယ်တခုရှိတာကကိုယ့်ကိုအမြဲတမ်းကိုယ့်ရဲ့စိတ်ကပဲတန်တရားတွေဖြည့်ပြီးတော့အဲ့ဒီဟာတွေနဲ့ကိုယ်ဖြည့်ရမယ့်အရာတွေကိုယ်လုပ်ရမယ့်အရာတွေအဲ့ဒီဟာတွေမှာအမြဲတမ်းဆုံးဖြတ်ချက်တွေဝေဝါတတ်တယ်အဓိကတခြားသူကကိုယ်လာနှောက်ချက်တာမျိုးတခြားအာယုံကလာနှောက်ချက်တာထက်ဆိုင်မိမိကိုယ်တိုင်ကနှောက်ချက်ပြီးတော့ကိုယ်ဖြစ်မဲ့အရာတွေမှာအမြဲတမ်းနှောင့်နှေးကြံ့ကြံ့တာမျိုးတွေဖြစ်တတ်တယ်အဲ့တော့ဒီတစ်ပတ်တာကာလထဲမှာလည်းအဓိကကကိုဖြစ်မဲ့အရာတွေကဖြစ်မယ်။ဒါပေမဲ့ကိုကိုယ်တိုင်ကပဲအဟံတာဖြစ်နေတတ်တယ်။အဲ့ဒီဟာကိုတော့ queue site ကိုလိုပါတယ်။ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်စားအင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာအလုပ်မသွားချင်တာမျိုးအလုပ်မလုပ်ချင်တာမျိုးအဲ့ဒီလိုမျိုးတွေစိတ်တွေဖြစ်နေတတ်တယ်။ဒါပေမဲ့သွားပါအားတင်းပြီးတော့လုပ်ပါ။လုပ်လိုက်ရင်အလုပ်နဲ့ပတ်သက်ပြီးတော့ကိုအနေနဲ့အကျိုးရလဒ်ကောင်းရင်းရဖို့ရှိတယ်။ပြီးတော့အင်္ဂါသားသမီးကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းကိုဖြုတ်တာမျိုးရက်တာမျိုးတွေဖြစ်ဖို့ရှိတယ်။ရက်လဲရက်ချင်နေလိမ့်မယ်။အဲ့ဒါလေးကိုနည်းနည်းလေးတောင့်ခံပြီးတော့ရှေ့ဆက်သွားလိုက်ဘယ်လိုလူမျိုးတွေကိုအဓိကတိုက်တွန်းထားလဲဆိုရင်ကိုကလက်ရှိအလုပ်ကိုပဲရက်မှာ
ပြီးရင်တခြားအလုပ်ကိုလည်းထပ်လုပ်မှာဒါမှမဟုတ်တခြားတနေရာမှာပြန်ဖွင့်မှာအဲ့လိုလူမျိုးတွေအနေနဲ့လက်ရှိလုပ်ကိုရက်တာမျိုးကိုခဏလေးတိခံပြီးတော့ဆက်လုပ်လိုက်အဆင်ပြေလာတော့မယ်လို့ပြောချင်တာပြီးတော့အင်္ဂါသားမီငွေကြေးကန်နဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာငွေကြေးကန်ကယာကန်တုံး80လောက်ကြီးကောင်းတယ်အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလမှာကောင်းမွန်တဲ့ရတဲ့တွေရဖို့ရှိနေပါသေးတယ်ပြီးတော့အင်္ဂါသားမီပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ပညာရေးကိစ္စအောင်မြင်ဖို့မရှိဘူးခက်ခဲနေလိမ့်မယ်အဲ့တော့မထင်မှတ်ထားပဲနဲ့အောင်သွားတယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့တောကတွေပင်ပန်းမှုတွေနဲ့တော်တော်လေးကိုတိခံပြီးလောက်ကင်မှသာအောင်မြင်တဲ့ရလက်ရဖို့ရှိပါတယ်ဖြစ်နိုင်မယ်ဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာပင်ပန်းမှုတွေနဲ့ရင်ဆိုင်ရတတ်တာမျိုးဖြစ်တဲ့အတွက်အင်္ဂါသားမီကိုဟောနေတာအခြေပြီးတော့အိမ်အောင်ရေးရနေစမကြားရတာဖြစ်လိမ့်မယ်ဗျာနော်အဲ့တော့အဲ့ဒီကနေစပြန်ပြီးပြောပေးမယ်အင်္ဂါသားမီတွေနဲ့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်တွေအနေနဲ့ကတော့အိမ်အောင်ရေးမှာမထင်မှတ်ထားပဲနဲ့ငွေကြေးရပောက်ရလာမျိုးမျိုးမြတ်မြတ်တွေငွေကြေးတွေဝင်လာဖို့ရှိတယ်အဲ့ဒီအတွက်နဲ့အိမ်အောင်ရေးမှာပျော်ရွှင်တာယာနေရဖို့ရှိတယ်ထီထိုးမယ်ဆိုတော့အင်္ဂါသားမီတွေနဲ့3နဲ့8ကိုပေါအောင်ထိုးပေးဖို့လိုပါတယ်ရေရအနေနဲ့ကတော့ငှက်အစာကျွေးပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားမီတွေအတွက်ဖြစ်ပါတယ်ဗျာနော်တော်မိုးမိုးကြီးမင်္ဂလာပါဗျာကြားပါတယ်အခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကတဆန်းလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်တဆန်းလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓဟူးသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်အနေနဲ့ပျော်ရွှင်ရမယ့်ကာလဒါပေမဲ့တခုရှိတာကပျော်ရွှင်ရမယ့်ကာလမှာလုပ်ငန်းအကျိုးတူပူပေါင်းခြင်းတွေလုပ်ငန်းအသစ်ကမ်းလှမ်းခြင်းမျိုးတွေအဲ့ဒီကိစ္စတွေပေါ်ပေါက်တတ်တယ်အဲ့ဒါမျိုးတွေကိုလုပ်တင်လားမလုပ်တင်လားဆိုရင်လုပ်တင်တယ်လုပ်ငန်းအစ်တဲ့အတွက်လည်းလုပ်တင်သူတို့လက်ရှိလုပ်ငန်းမှာလည်းတိုးတက်ဖို့ရှိတယ်ဒီကာလထဲမှာဗုဒ္ဓဟူးသားသမီးတွေအနေနဲ့အဓိကကကိုယ်အနေနဲ့လက်နက်ထည့်ရွှေဆိုတို့မျိုးဒီကာလမှာအဓိကကကိုကကောင်းမွန်တဲ့ရလဒ်တွေရဖို့ရှိတဲ့ကာလတစ်ခုပဲရှိတယ်ကိုကကောင်းမွန်တဲ့ရလဒ်တွေရဖို့ရှိတယ်လို့ကိုယ့်ရဲ့လိုအပ်ချက်လိုအပ်ချက်ဆိုတာငွေကြေးလိုအပ်ချက်ပညာလိုအပ်ချက်ဒါကစီးပွားရေးလုပ်နေတဲ့လူတွေမဖြစ်မနေလိုတဲ့အရာအရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်ရင်ငွေကြေးလိုအပ်ချက်ပေါ့ဒါမှမဟုတ်အတက်ပညာပိုင်းနဲ့ပတ်သက်ရင်အတက်ပညာလိုအပ်ချက်အဲ့ဒီလိုအပိုင်းနေအဲ့ဒီအပိုင်းတွေထဲကတပိုင်းပိုင်းရဲ့လိုအပ်ချက်ကြောင့်လည်းကိုယ်အနေနဲ့ရှေ့ကိုအရန်အောင်တာသွားမယ့်ကိစ္စမှာနှောင့်နှေးနေတတ်တယ်။အဲ့ဒီအပိုင်းတွေကိုဖြည့်ထားဖို့လိုတယ်။ပြီးတော့ဗုဒ္ဓဟူးသားမီးဝန်ထမ်းတွေအခြေခံလူရန်စားတွေလက်ဥစားဗုဒ္ဓဟူးသားမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းကွင်ထဲမှာမိတ်ဆွေအစ်တရရှိတာမျိုးတွေပြီးသွားတဲ့အခါကျတော့မိတ်ဆွေတယောက်နဲ့အတူတကွလက်ရှိအလုပ်အပြင်တခြားအလုပ်ကိုလုပ်ဖို့တိုင်ပင်ဆွေးနွေးဖြစ်တာမျိုးတွေဖြစ်ဖို့ရှိတယ်။အဲ့ဒီဟာတွေကရလဒ်ကောင်းတွေရလာဖို့ရှိပါတယ်။ပြီးတော့လုပ်ငန်းပိုင်းထဲမှာတစ်ခုရှိတာကမထင်မှတ်ထားပဲနဲ့ကိုယ်လုပ်တဲ့အလုပ်ပိုင်းစင်းစရာပိုင်းပဲဖြစ်ဖြစ်ပစ္စည်းပဲဖြစ်ဖြစ်ပျောက်ချတာမျိုးတွေကြုံရတတ်တယ်ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့ဗုဒ္ဓဟူးသားမီးတွေနဲ့ဒီတစ်ပတ်တာကာလဒီမှာကိုယ့်ရဲ့လုပ်ငန်းကနေပြီးတော့ငွေကြေးဝင်ငွေအစ်စ်တွေဝင်လာဖို့ရှိတယ်ဝင်ငွေအစ်စ်တွေဝင်လာတဲ့အခါကျတော့မိမိအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ကိုမနာလိုတဲ့သူတွေလည်းပေါ်လာဖို့ရှိပါတယ်ပြီးတော့ဗုဒ္ဓဟူးသားမီးငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလဒီမှာယာကင်တော့85လောက်ထိကောင်းမွန်တဲ့ကာလဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်ခြင်းတွေလုပ်ကန်လို့ကောင်းပါတယ်ကျမကြီးနဲ့ပတ်သက်ရင်ဗုဒ္ဓဟူးသားမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာအယိုးအစစ်နဲ့ပတ်သက်တဲ့ဝေဒနာလေးတွေကိူးဆိုင်ပေးဖို့လိုအပ်ပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုမဲ့သူမျိုးတွေတင်တော့ဒီတစ်ပတ်တာကာလဟာပညာရေးကိစ္စမှာအပေါင်းအသင်းကြောင်းနဲ့ပြည့်ပြတ်တတ်တယ်။ interview ကိစ္စတွေကတော့အောင်မြင်ဖို့ရှိပါတယ်။နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာရလက်ကောင်းတွေရဖို့ရှိတယ်။အဓိကကကိုယ့်အနေနဲ့လှုပ်ဆောင်ဖို့ဒါအရေးကြီးတဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူဗုဒ္ဓဟူးသားမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာကိုယ့်ဘက်ကကြီးပဲအပေးသက်သက်အယူမရှိပဲနဲ့ကိုယ့်ဘက်ကကြီးပဲအနစ်နာခံရတာမျိုးတွေနဲ့ဖြတ်တန်းဖို့ရှိပါတယ်။အိမ်အောင်တဲ့ဗုဒ္ဓဟူးသားမီးတွေအနေနဲ့ကတော့ကိုယ့်ရဲ့အိမ်အောင်ရေးမှာပြောရလောက်တဲ့ကြီးကြီးမားမားအပြောင်းအလဲတွေဖြစ်ဖို့မရှိဘူး။တကယ်တော့အိမ်အောင်ရေးကအရင်အတိုင်းပဲပုံမှန်အတိုင်းလေးပဲဖြတ်တန်းနေဖို့ရှိပါတယ်။ထီထိုးမယ်ဆိုရင်တော့ဗုဒ္ဓဟူးသားမီးတွေနဲ့ကိုယ်နဲ့နှစ်ကိုပေါအောင်ထိုးရပါ။ရေရအနေနဲ့ကတော့ငါးကြော်နဲ့ဖျားဆွန်းတော့ကတ်လို့ပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကဗုဒ္ဓဟူးသားမီးတွေအတွက်ဖြစ်ပါတယ်ဗျာနော်အခုထပ်မံပြီးဟောကြားပေးမှာကကြာသာရေးသားသမီးတွေအတွက်ဖြစ်ပါတယ်ကြာသာရေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကဒီဘဲလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်ဒီဘဲလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေတာဖြစ်တဲ့အတွက်ကြာသာရေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ကိုကအရှုပ်တွေထဲမှာရှင်းနေအောင်နေဖို့အရေးကြီးတယ်အရှုပ်တွေထဲမှာရှင်းနေလေကိုအနေနဲ့ရလက်ကောင်းနေရလေပဲအဲ့တော့ကြာလပိသားမီးတွေနဲ့ဒီတစ်ပတ်တာကာလအထဲမှာအဓိကတဲတော့ကလမ်းညွှန်ထားတဲ့အရာကအရှုပ်တွေနဲ့မပတ်သက်မိစေနဲ့အရှုပ်တွေထဲကိုမရောက်သွားအောင်လို့သတိထားဖို့ပဲအဲ့လိုမျိုးမရောက်သွားအောင်သတိထားလိုက်ရုံနဲ့ကျန်တဲ့အပိုင်းမှာကန်ကောင်းလာလိမ့်မယ်ပြီးတော့ကြာလပိသားမီးဝန်ထမ်းတွေအခြေခံလူရန်သားတွေလက်ရုပ်သားကြာလပိသားမီးတွေနဲ့ဒီတစ်ပတ်တာကာလအထဲမှာမထင်မှတ်ထားပဲနဲ့အရင်တုန်းကရလက်ကောင်းနေရခဲ့တဲ့
လုပ်ငန်းတွေကိုလုပ်ခဲ့တဲ့အထက်မှာအရန်ကောင်းတယ်လို့ကိုတတ်မှတ်ခဲ့တဲ့ကိုကိုယ်တိုင်လည်းကျင်းပခဲ့တဲ့အလုပ်မျိုးတွေအဲ့ဒီအရာတွေပြန်ပေါ်လာတတ်တယ်အဓိကအတိတ်ကကောင်းတဲ့အရာတွေပြန်ရတတ်တယ်အဲ့ဒါကိုပြောချင်တာအဲ့တော့ကြာသပတေးသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာအတိတ်တွေကိုလုပ်လို့ရတာမျိုးထက်အတိတ်နဲ့ဆိုင်တဲ့နေရာနေအကောင်းတွေပြန်ရတတ်တာမျိုးနော်ပြီးတော့ကြာသပတေးသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းကိုယ်တိုင်မှာပြဿနာတခုပေါ်ပေါက်တတ်တယ်ရှင်းရတတ်တယ်ဒါပေမဲ့အဲ့ဒီပြဿနာအေဂျင့်သွားလိမ့်မယ်ခဏပဲအရင်စိတ်ပင်ပန်းနေစရာမလိုပြီးတော့ကြာသပတေးသားသမီးငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာငွေကြေးနဲ့ပတ်သက်ရင်80ရာခိုင်နှုန်းတော့ပဲကန်ကောင်းတာမျိုးဖြစ်တဲ့အတွက်အရင်ကြီးအားထည့်လုပ်ကန်လို့တော့မသင့်ပါဘူး။ပညာရေးကိစ္စ interview ကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ကတော့ပညာရေးရော interview ရောနှစ်မျိုးလုံးရလက်ပေါင်းမဟုတ်ဘူး။အဲဒီတော့ဒီတစ်ပတ်တာကာလာထဲမှာအဲ့ဒီကိစ္စတွေရှောင်ဖို့လိုတယ်။နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့နိုင်ငံခြားခီးလန်ကိစ္စတွေကအဆင်ပြေချုံးမွေးဖို့ရှိတယ်။မိမအနောက်ရှက်ရှိတယ်မိမပြဿနာပေါ်ပေါက်တတ်တယ်။အဲ့ဒါလို့ယူဆိုင်ရှောင်ချင်ဖို့လိုပါတယ်။ဒါကနိုင်ငံခြားသွားမဲ့သူတွေကိုပြောတာနော်။ပြီးတော့ကြာသပတေးသားသမီးတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလာထဲမှာအဆုတ်နဲ့ပတ်သက်တဲ့ဝေဒနာလေးတွေကူးစိုက်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူကြာသပတေးသားသမီးတွေအနေနဲ့အချစ်ရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလာဟာကိုယ့်ချစ်သူနဲ့ကိုယ်နဲ့အေးအေးဆေးဆေးနဲ့တယောက်နဲ့တယောက်နားလည်မှုညီညီမျှမျှနဲ့ဖြတ်သန်းဖို့ရှိတဲ့ကာလဖြစ်ပါတယ်။အချစ်ရေးနဲ့ပတ်သက်ရင်တာယာမဲ့ကာလ။အိမ်နောင်တဲ့ကြာသပတေးသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာအိမ်နောင်ရေးမှာကိုယ့်ရဲ့အိမ်နောင်ဘက်ရဲ့ကိုယ့်ဘဝအရန်ကိုအတ္တဆန္ဒမျိုးတွေစီကံစီမင်းပိုင်းတွေမှာတင်းကျပ်တာတွေအဲ့ဒီအရာတွေကြောင့်တယောက်နဲ့တယောက်အိမ်နောင်ရေးမှာပရိပခါလေးနဲ့အခုခံလေးတွေဖြစ်နေရဖို့ရှိတဲ့ကာလပါပဲ။ထီထိုးမယ်ဆိုရင်တော့ကြာသာပြေးသားသမီးတွေနဲ့လေးနဲ့ငါးကိုပေါအောင်ထိုးပေးပါ။ရေရရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖေရမှာကြံရရရင်လည်းကြံရည်၊ကြံရည်မရဘူးဆိုရင်လည်းအဝါရောင်ရှိတဲ့ဖြော်ရည်တစ်မျိုးမျိုးအဲ့ဒါကိုဖေရကိုလှူဒန်းပြီးတော့ကိုယ့်ရဲ့လူအိမ်ဆန္ဒတွေကိုလေးလေးနဲ့တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကကြာသာပြေးသားသမီးတွေအတွက်ဖြစ်ပါတယ်ဗျာ။အခုထပ်မံပြီးဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်။တောက်ကြသားမိရနေတဲ့ဒီဘက်တာကာလာထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပ်ပြားကသဆန်းလို့ခေါ်တဲ့နမိတ်ကပ်ပြားပဲကြီးဆိုးပါတယ်။သဆန်းလို့ခေါ်တဲ့နမိတ်ကပ်ပြားကြီးဆိုးတာဖြစ်တဲ့တောက်ကြသားမိရနေတဲ့ဒီဘက်တာကာလာထဲမှာသဆန်းရှေ့မှာလည်းနေတဲ့နေမှာကြာခဲ့တည်တယ်နော်။တောက်ကြသားမိရနေတဲ့သဆန်းကဘလို့အကျိုးရလဒ်ကိုရစေမှလဲဆိုရင်မိမိရဲ့ရင်ထဲနှလုံးသားထဲမှာကိုလှုပ်ချင်တဲ့အရာတွေနဲ့လွဲချော်နေတာမျိုးပြင်ပါမှာ။အပြင်မှာကိုတကယ်လှုပ်နေရတဲ့အာဟာရင်ထဲမှာလှုပ်ချင်တာလည်းမတူဘူး။အဲ့တော့ကိုလှုပ်ချင်တဲ့ဆန္ဒတွေကိုဖြစ်ချင်တဲ့အရာတွေကိုရင်ထဲမှာပဲကြိတ်မိတ်မျိုးသိပ်ပြီးတော့ဖြတ်တန်းရမယ်ကာလာ။ဥမာဝင်နှန်းဆိုရင်လည်းကိုကတကယ်ကိုရဲ့ဘဝရှည်ရေးပဲဖြစ်ဖြစ်ကိုလှုပ်တဲ့အလုပ်ဆိုပြီးလှုပ်တာပဲဖြစ်ဖြစ်ဒီဟာလှုပ်ရမယ်ဆိုတော့ကိုကသိတယ်ဒါပေမဲ့ကိုရဲ့အထက်လူကြီးကိုရဲ့ပတ်ဝန်းကျင်လှုပ်ဖို့ကံဖက်တွေရဲ့ကြောင့်ကိုကတစ်ဖက်ဟာကိုရွေးချယ်ပြီးလှုပ်နေရတာမျိုးအဲ့တော့လှုပ်ချင်တာကဒါတကယ်လှုပ်နေရတာဒါဖြစ်နေတာမျိုးအဲ့တော့ရင်းနဲ့ဆန္ဒမပါဘဲနဲ့လှုပ်ဆောင်နေရတာမျိုးအဲ့ဒါကဝင်နှန်းနေဥမာပြောပြတာကျန်တဲ့ဟာတွေအလုပ်ပဲဒီတစ်ဖက်တာကလာတွေမှာတောက်ကြသားမိတွေအနေနဲ့အဓိကကမိမိရင်းနဲ့ကမပါဘဲနဲ့ဆန္ဒမပါဘဲနဲ့လောက်ဆောင်နေရတဲ့အလုပ်တွေကိုအဓိကလောက်ဆောင်နေရတတ်တယ်ပြီးတော့တောက်ကြသားမိဝန်ထမ်းတွေအခြေခံလူရဲစားတွေလောက်လို့သာတောက်ကြသားမိတွေနဲ့ဝန်ထမ်းတွေကတော့စွန့်အောင်ပြောခဲ့သလိုပဲလုပ်ငန်းကုန်တွေမှာကိုမလုပ်ချင်တဲ့အရာတွေကိုခိုင်းစေခံရတဲ့အတွက်လောက်ဆောင်နေရတတ်တယ်အခြေခံလူရဲစားတွေအနေနဲ့ကတော့ကိုကတကယ်တမ်းကအမအိမ်မှာနားကျင်တယ်ဒါမှမဟုတ်အပေါင်းအသင်းနဲ့တွားကျင်တယ်ဒါပေမဲ့မဖြစ်မနေဝိုင်းရေးကြောင့်ပဲဖြစ်ဖြစ်ကိုကအလုပ်တခုကိုလုပ်နေရတယ်စိတ်မပါဘူးအဲအဲ့လိုပုံစံမျိုးကိုပြောတာနော်ပြီးတော့တောက်ကြသားမိကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာအရင်ကခင်မင်ခဲ့တဲ့မိတ်ဆွေကြောင့်ကိုရဲ့အလုပ်မှာပြဿနာပေါ်ပေါက်တတ်တယ်အဲ့ဒီမိတ်ဆွေကလာပြီးပြဿနာရှာတာမျိုးဒီမိတ်ဆွေနဲ့ဆက်ဆက်ပြီးတော့ကိုယ့်ရဲ့အလုပ်ပြဿနာပေါ်တာမျိုးတွေဖြစ်ဖို့ရှိပါတယ်။ငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကန်နေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကန်ခြင်းကရာခိုင်နှုန်း50-50ဖြစ်နေတယ်။အဲ့တော့အကောင်အဆိုးကကိုယ့်ရဲ့ချင်းချင်းချင်းနဲ့ပဲအဓိကတက်ဆိုင်မဲ့ကာလာဖြစ်ပါတယ်။အဲ့တော့တောက်ကြရတဲ့အနေနဲ့ငွေကြေးနဲ့ပတ်သက်ပြီးစွန်စားလောက်ကန်ခြင်းတွေမှာချင်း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 နဲ့ဒုက္ခမင်းဖြစ်အောင်လို့လုပ်ပါ။ပြီးတော့တောက်ကြသားမီကျမ်းမာရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလာထဲမှာခေါင်းမူးခေါင်းကိုက်တဲ့အာယုံကြောနဲ့ပတ်သက်တဲ့ဝေဒနာလေးတွေကိုစိုက်ပြီးကိုတို့ရပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုမဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာပညာရေးရော interview ကိစ္စပေါ်ပျော်ရွှင်စရာကောင်းမွန်တဲ့ရလဒ်တွေရဖို့ရှိပါတယ်။နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့ကတော့ခိတ္တဆောင်တိုင်းထားဖို့လိုပါတယ်။ချက်ချင်းကြီးအလော်ဒဂျီမဆုံးဖြတ်ပါနဲ့။အလော်ဒဂျီဆုံးဖြတ်ရင်ကို့အနေနဲ့ရလဒ်ကောင်းဆိုတာတက်ဆိုင်ရင်ရလဒ်ဆိုးတွေနဲ့ပဲထိတွေ့သွားဖို့ရှိပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာကိုချစ်သူစီကနေပြီးတော့ကိုမမျောလင့်ထားတဲ့ဝမ်းနည်းစရာစကားမျိုးတွေကြားဖို့ရှိပါတယ်။ဝမ်းနည်းစရာစကားတွေကြားမှာမျိုးဖြစ်တဲ့အတွက်တောက်ကြရဲ့အနေနဲ့ဝမ်းနည်းစရာကိစ္စမျိုးတွေနဲ့အတက်နိုင်ဆုံးရှောင်ဖို့လိုတယ်။ဝမ်းနည်းစရာကိစ္စဆိုတာကဥမာကိုချစ်သူကကိုရဲ့နောက်ွယ်မှာဟိုတက်ပြီးတော့မပြီးမပြင်းနဲ့နောက်တစ်ယောက်နဲ့ဖြစ်နေတယ်လို့မျိုးကိုကအတန်ကြားတယ်။ဒီတစ်ပတ်တာကာလာမှာအဲ့ဒီကိစ္စကိုတွားပြီးမဆွေးနွေးနဲ့အဆမပေါ်နဲ့လုံးဝကိုအပိသက်ဝမ်းနည်းစရာတဲ့မျိုးကြီးဖြစ်သွားတယ်။အဲ့တော့တောက်ကြသားသမီးတွေအနေနဲ့ဝမ်းနည်းစရာသတင်းစကားကြားရတတ်တယ်ချစ်သူစီကနေအဲ့ဒါကအဓိကအဟောပဲเนาะပြီးတော့အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့မထင်မှတ်ထားပဲနဲ့
ကိုယ့်ရဲ့အိမ်ထောင်ရေးမှာတာယာဖို့တွေကိုယ့်ရဲ့အိမ်ထောင်ရေးမှာတိုးတက်မဲ့လမ်းကြောင်းတွေပေါ်ပေါက်လာဖို့ရှိပါတယ်။ဖြီထုံးမယ်ဆိုရင်တော့တောက်ကြသားသမီးတွေနဲ့ကိုယ်နဲ့ခွန်ကိုပေါအောင်ထိုးပေးပါ။ရေရရာအနေနဲ့ကတော့အိမ်ရှိလမ်းမှာခြိုက်လေးဖူးလေးရှိရင်အဲ့ဒါကိုဇတိလေးတဲလေးလက်တဆုပ်လောက်ပဲဖြစ်ဖြစ်တဲလေးငါးကိုအိမ်လေးနဲ့ဖြစ်ဖြစ်ခင်းပေးနော်။အဓိကအိမ်ရှိလမ်းတဲခင်းပေးရမယ်နော်။အဲ့ဒါကိုပြုလုပ်လိုက်မယ်ဆိုရင်တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်ဗျာ။အခုထပ်မံပြီးဟောပြီးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်။စနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကသဘောလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်။သဘောလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကံကောင်းခြင်းတွေကကိုယ့်အတွက်ပန်းကင်းတစ်ခုလိုပဲ။ကိုကအဲ့ဒီပန်းကင်းထဲမှာလမ်းလျှောက်နေရတာမျိုး။အဲ့တော့ကံကောင်းခြင်းတွေကြီးပဲကိုယ့်ရဲ့ရှေ့လေးနောက်လေးဘေးဘယ်ညာလေးအကုန်လုံးကံကောင်းခြင်းတွေပဲတခုပဲဖက်လို့မတိုက်မိဘူးဒါကဥမာအနေနဲ့ပြောပြတာစနေသားမိအနေနဲ့ဒီတစ်ပတ်တာကတည်းကကံကောင်းခြင်းတွေနဲ့ကျင်းနေရဖို့တွေးဖို့ရှိတယ်ဖက်လို့မတိုက်မိဖို့ဆိုတာကကိုယ့်ရဲ့ဆုံးဖြတ်ချက်အမှားတွေအတွေးမှားတွေကြောင့်အဲ့ဒီကံကောင်းခြင်းတွေမရတာမျိုးတွေလွဲချော်သွားတာတွေဖြစ်တတ်တယ်ဒါကတဲတော့ကလမ်းညွှန်ထားတဲ့အရာစနေသားမိအနေနဲ့ဒီတစ်ပတ်တာကလာထဲမှာကိုဖြစ်ချင်တဲ့အရာကိုလှုပ်ချင်တဲ့အရာတွေကိုလှုပ်ဖို့လိုတယ်ဒါပေမဲ့ကိုယ့်ရဲ့စိတ်ထဲမှာလည်းတကယ်ကိုယုံကြည်ချက်ကပြင်းပြင်းထန်ထန်နဲ့ငါဒါရောက်ရမယ်ဒါလို့ငါဖြစ်ကိုဖြစ်မှာအဲ့ဒီလိုယုံကြည်စိတ်တွေနဲ့သွားဖို့လည်းအရေးကြီးတယ်။ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူရန်းစားတွေလည်းလို့ဆိုစနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်တွေမှာယာရုတိုးတာမျိုးနေရာကောင်းဌာနကောင်းတွေရရှိတာမျိုးတွေဖြစ်ဖို့ရှိတယ်။ပြီးတော့အခြေခံလူရန်းစားတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဝင်ငွေပုံမှန်ဝင်ငွေထက်တိုးပြီးရဖို့ရှိတယ်။ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့စနေသားသမီးတွေအနေနဲ့ကိုယ့်ရဲ့လုပ်ငန်းကအရန်ကိုတည်တတာနဲ့တိုးတက်သွားဖို့ရှိတယ်။အဲ့ဒီတိုးတက်ခြင်းတွေကိုလည်းမနာလိုမရှုစိတ်တဲ့လူတွေရဲ့အဖြတ်စည်းတွေကိုလည်းကိုကရှင်းဆိုင်ဖြေရှင်းရဖို့ရှိတယ်။ဒါပေမဲ့အခက်အခဲပြဿနာတွေကခဏပဲကိုယ်အနေနဲ့ကြော်လောသားနိုင်တဲ့အခြေအနေမျိုးတွေဖြစ်ဖို့ရှိတယ်။စနေသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောကောင်းမွန်တဲ့ရလဒ်တွေရဖို့ရှိတယ်။ကိုကလုပ်ဖြစ်ဖို့ပဲလိုတယ်။နိုင်ငံခြားခီးသွားမယ်လို့ကြံရထားတဲ့သူတွေအနေနဲ့မထင်မှတ်ထားပဲနဲ့ငွေကြေးကိုထောက်ပံ့မဲ့သူမျိုးတွေဆော်ရဲဆော်တဲ့အပိုင်းမှာချွတ်ချုံမှုတွေဖြစ်သွားမဲ့အရာမျိုးတွေနဲ့တွေ့ကြုံရဖို့ရှိပါတယ်။လုပ်ပါ။လုပ်ဖြစ်ဖို့အောင်လုပ်ပါ။ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့စနေသားသမီးတွေအနေနဲ့ကတော့ယာကိုင်တော့90လောက်ထိယာကိုင်တော့ကောင်းတဲ့အခြေအနေမျိုးမှာရှိတဲ့အတွက်ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာပို့ပြီးအားထည့်လုပ်ကန်ဖို့လိုအပ်ပါတယ်။ကျမိုင်နဲ့ပတ်သက်တော့စနေသားသမီးတွေအနေနဲ့ခြေတော့နာကျင်တာမျိုးအကျောနဲ့ပတ်သက်ပြီးအားနေတာမျိုးအဲ့ဒီဝေဒနာလေးတွေယူဆိုင်ပေးဖို့လိုအပ်ပါတယ်။ငွေသူစနေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒွိဟတွေဆုံးဖြတ်ချက်ဝေဝါးစရာတွေကြုံရတတ်တယ်။အဓိကကဆုံးဖြတ်ချက်ဝေဝါးရဲဆိုတာကသူနဲ့ကိုနဲ့ရှေ့ဆက်သွားမလားမသွားရဘူးလားအဲ့ဒီလိုမျိုးဆုံးဖြတ်ချက်မျိုးတွေနဲ့ဝေဝါးနေတာတက်တဲ့ကာလဖြစ်ပါတယ်။အိမ်တော်တဲ့စနေသားသမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလမှာမထင်မှတ်ထားဘဲနဲ့ခီးလန်းမျိုးတွေသွားတာမျိုးတွေကြုံရဖို့ရှိပါတယ်။ထီထိုးမယ်ဆိုရင်တော့စနေသားသမီးရဲ့အနေနဲ့6နဲ့1ကိုပေါအောင်ထိုးပေးပါ။ရေရရာအနေနဲ့ကတော့မနဲ့စောစောအာယုံတက်ချိန်မှာကိုယ့်ရဲ့အိမ်ဖျားကိုစွန်းတစ်မျိုးမျိုးနဲ့ကတ်လှုပ်ပြီးတော့ကိုယ့်ရဲ့လူရင်းစံနာတွေကိုလေးလေးနက်နက်တောင်းစုပြုတ်ပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်ဗျာ။ဝါဝါမင်္ဂလာပါဗျာ။နှင်းနှင်းမင်္ဂလာပါ။ဆောင်းနှင်းဖြူမင်္ဂလာပါဗျာ။ငိမ့်မင်းခန့်ကြာသာပရေတဲ့ကျမ်းမာရေးကြည်လေးပါအောင်လေ။ကြာသာပရေတွေဟောပြီးသွားပြီ။အဲ့ထက်မှလည်းကျမ်းမာရေးပါတယ်နော်။မိမိတို့အနေနဲ့မမီလိုက်ဘူးဆိုရင်မမီလိုက်တဲ့မိတ်ဆွေတွေကပြီးမှကိုယ့်ရဲ့နှင်းနှံနေရာလေးတွေနည်းနည်းလေးကြည့်ပြီးပြန်ကြည့်ပေးပါဗျာနော်။အေးအောင်မင်္ဂလာပါဗျာ။တာတာတောက်ကြရတယ်တောက်ကြလည်းပြီးသွားပြီ။အခုကနေ့ခုနှစ်နေလုံးအားလုံးပြီးသွားပြီဗျာနော်။မမီလိုက်တဲ့မိတ်ဆွေတွေပြီးမှသာကိုယ့်ရဲ့နေ့လေးတွေပြန်ကြည့်ပေးပါအဲ့တော့အခုဒီတစ်ပတ်ကမနက်ဖြန်18ရက်9လ2023ကနေတနင်္လာနေ့ကနေလာမဲ့24ရက်9လ2023တနင်္လာနေ့ထိတစ်ပတ်တာကာလခုနှစ်သားသမီးများတွေ့ကြုံမဲ့ကံကြမ္မာတွေဟောကြားပေးတဲ့အာဇနတဲတော်ဟောစဉ်အစီအစဉ်လိုက်လွင်ခြင်းဟာဒီနေ့မှာပြီးစီးသွားပါပြီ။အားလုံးသောကြည့်ရှုတဲ့ကျွန်တော်ရဲ့မိတ်ဆွေများကျွန်တော်ရဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြေဝမှန်ကန်ပြီးတော့ဆိုးတဲ့ညံ့တဲ့ဟောကြားချက်တွေအားလုံးလွဲချော်ပါစေလို့တောင်းဆုပြုရင်းနဲ့အားလုံးတို့မိတ်ဆွေတွေကိုဒီနေ့အတွက်ဒီနေရာကနေနှုတ်ဆက်လိုက်ပါရစေ။အားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းတို့ဖြင့်ပြည့်စုံ၏ငွေကြေးလက်လာပါများအထူးပေါ်များကံကောင်းကြပါစေဗျာ။
Yeah.